苏亚奶奶咯，因侬啊来偏心帮偏心你慢慢干干的路，苦嘞慢慢干毛。那你这里啊人偏心个嘞，叫那个啥把人啥事都包下，那里下里嘞苏亚奶奶偏心帮偏心你慢慢干干。那偏别的那西路线，苏亚爸妈没路费，也几年不啦，这路没包。别的那偏心帮偏心你吧，偏心帮偏心你里面。吴振路新三家了吧？好多人说了，吴振路嘞，不六百年呢，别的那说了，罗罗家姨妈没叫妈，没不呢叫妈呗。哎罗，哎别的那叫妈过，吴振路还没叫吧？哎别的那偏心那卡，偏心帮偏心你，妈妈过罗吴振路叫吧？哎，哎对，苏阿妹妹过来，吴振阿妹在家看见那阿罗，别的那叫妈没叫吧呢？别的那叫没说了些，露露的包扎不露嘞？哎，那个一单位啊，不露面的嘞，稍微那各地边家些单位啊，不露面的嘞，那个这个名啊，不露面的嘞，那个这个账啊，不露息的嘞，屋里账啊，不露息的嘞，啥子呀？公路过，南青青山啊，比较，面面大大细的，两江宝马是吧？来小比较，满干的皮鞋泥泥的，下回对人家吧，就是红牙罗，没得呀。ကဘာကအတိမတ်ပြုပြီးတော့ဒီရှူဝါရောင်ကိုရှူဝါရောင်အုပ်စုကြီးတစုလုံးရှူဝါရောင်တန်ဃာတော်ရှူဝါရောင်ကွန်ရက်ကိုအဲနိုဘယ်ငင်းချမ်းစုစုတစ်ခုအဖြစ်သတ်မှတ်ပြီးတော့ပေးခဲ့ကြတာရှူဝါရောင်ရဲ့တန်ဖိုးပဲကဘာလုံးကလက်ခံတဲ့အငင်းချမ်းဆုံးတိုက်ပွဲတစ်ခုပဲတကယ်ဆိုရင်တိုက်ပွဲတောင်ဦးစင်းတို့ဘုန်းကြီးဘဝရအနေနဲ့ခေါ်လို့မကောင်းပါဘူးနောက်ဟိုရှူဝါရောင်မေတ္တာတမိုင်းလို့ပဲဦးစင်းကတော့ဒီတိုင်းပြောချင်ပါအထူးသဖြင့်ယနေ့လက်နက်ကင်လို့ခေါ်ကြတဲ့ပုဂ္ဂိုလ်တွေကလည်းတရားရေးအပေါ်မှာငဲ့ညာတနာတော်အဖြစ်လက်နက်တွေကိုဆုပ်ယူဆုပ်နှိပ်ပြီးတော့အပြစ်တွေအခက်တွေအရက်တွေရက်ဆဲပြီးတော့အမြဲတမ်းငြင်းချမ်းရင်းရရှိမှမေတ္တာတရားထုံမင်းတယ်ဒီလက်နက်တွေကင်နေမယ်ဆိုမေတ္တာတရားတွေဘယ်တော့အခါမှပြတ်နံလာမှာမဟုတ်ဘူးဒါကြောင့်လက်နက်တွေရုပ်လျော့ပြီးတော့အတိုက်ခိုက်တွေရက်လျော့ပြီးတော့ငြင်းချမ်းတဲ့တိုင်းပြည်ဖြစ်မယ်အေးချမ်းသာရတဲ့တိုင်းပြည်မှာအေးမြတဲ့တိုင်းပြည်ဖြစ်မယ်ဒါကြောင့်မလို့ဒီနေ့တန်ဃာတို့အရှိသူမြတ်တို့ကလည်းအဲပြီးခဲ့တဲ့၈နှစ်တာကာလကြာပြီမဲ့အမြဲထာဝရအီချမ်းအောင်တိုင်းပြည်ကြီးငြိမ်းချမ်းအောင်မြင့်တာပြီးဖြတ်ဝေသင့်ပါလေကုစင်းအမိထားနဲ့တော့ဒီလိုပဲခုဦးစင်းတို့အနေနဲ့ကတော့စေဝစ်ဆောင်ရည်ပြီးတော့လဲလာတဲ့အစိုးရလည်းဖြစ်တယ်ဒီနောက်ဆက်တွဲအမှားအဖြစ်လဘရောင်းတောင်တို့နေရာမျိုးမှာမိလောင်ဘုံနဲ့ပြည့်ပြီးတော့တန်ဃာတွေမိရှုခဲ့တဲ့ဟိုပြမမှုတွေထပ်ပြီးတော့မှားမှားယွင်းယွင်းတွေထက်လို့တဲ့အတွက်ဟိုရှူဝါရောင်တမိုင်းရဒီဒီနေ့အထိကျင်းနဲ့ဆရာခွင့်လွတ်ဆရာအကြောင်းမရှိဘူးဥစဉ်ကတော့ဥစဉ်တစ်ပါးအနေနဲ့ပြောရင်တော့ဥသိမ်းဆိုင်ဆိုတာကိုခွင့်မလွတ်နိုင်ဘူး